လာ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 ကျွန်တော်ဒီနေ့ကတော့ Minecraft ထဲမှာတက်သွားခုံလို့ဖြစ်ပါတယ်ခင်ဗျာဒီမှာကျွန်တော်တို့ Steve သူ့လက်ထဲမှာဘာရှိလဲကြည့်လိုက်ပစိန်တွေ့တာအဲ့တော့ကျွန်တော်တို့တက်ခုတ်ကြရအောင်ခလောက်ခင်ဗျာကျွန်တော်ဒီနေ့ Minecraft ဆော့ဟိုင်းအောင်နောက်ကနေငေါ့ဘာလို့အဲ့အောင်အဲ့အောင်မချနေတာလားဟာတေးစမ်းကွာရပြီဟင်တော်ပြီတော်ပြီမင်းနဲ့ငါရမှာဖြစ်ချင်တော်ပြီလို့တော်ပြီလို့တော်ပြီအာမင်းခေါ်ဟိုင်းမင်းဓမ္မစကူလိုက်ပို့မယ်အဲအောင်မင်းငါ့ကိုအဲ့လိုချတာကြော့ပြစ်ထည့်လိုက်ပြီကြော့โอเคပါကျွန်တော်တို့ဒီနေ့ကတော့ညို့ ID ကိုရောင်းနေပါတယ်အမ်စတီကမြို့တက်လာတယ်နဲ့ဘာလာလုပ်လဲတော့မသိအဲအောင်စတီမင်းပဲချိန်တော့ကားမောင်းတင်တန်းသွားတက်လိုက်ရတော့ဒီကျွန်တော်ကားတဲ့တစည်းရှာမရမယ် No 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 ရောင်းရဲတော်ပြီအာOh my god. Oh my god. ဒီကားတွေဘယ်သူဖောက်ခွဲလိုက်ရလဲမသိဘူး။အော် hello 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 ရဲတွေ။အာဒီနားမှာကားတွေသူများပောက်ခွဲသွားတယ်ကျွန်တော်လည်းမသိပါ။ wait ခဏလေးခဏလေး။ငါဘာတွေ့ရလဲ။ဖျောက်ရေး။ဟာ No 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 တော်ပြီမင်းတို့လည်းများသွားပြီ။ hey ကျွန်တော်တို့ရဲ့ကားမီကားစာပုံလေးနဲ့ဟာ။ Okay သွားကြမယ်ဒီနေ့ဟာကားထင်းရခတ်ဟာညောက်ကားမီလောင်ဝါကြီးအုံးလုံးပြေကားစုပ်ကားပြက်အာတေအာဆေးုံအဆင်းလိုက်ကြည့်ပါအောင်ဒီတော့ချောက်ကျိုးဝိုင်းသွားကြအောင်ဟယ်လိုမိန်ကလေးလိုက်အောင်မလားထမင်းစားကျင်စိတ်ဟာဘလို့ပြေးတာလဲဟာကွာမြန်လိုက်လာရအောင်ဝီချဲဟယ်လိုတဲအာ sorry ပါကျွန်တော်ခြေချိုးနေလို့ကုမထပေးတော့เนาะသွားကြအောင် what ဆန်နီအီဒီဆန်နီဟာရုပ်ဘယ်အောင်မောင်းလာလဲဟာ oh what the hell ဟေးအောင်ရေဆန်နီအီOh my god no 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 okay hey Mandy ငါ့ရဲ့ sandy ကဘယ်လောက်ကုန်လဲသိလားမင်းမသိကြမှာကွာလာပြေးပါပြီကျွန်တော် sandy ကပြေးမယ် okay လူတွေကို live ဖြော်ပြရဒီတီနီနီနီတီနီတီနီတီနီဘာမှထူးဆန်းတာမရှိပါဘူးခင်ဗျားဒီမှာစန်တရားကိုကားလုပ်ပြီးစီးနေកောင်ပဲရှိရပါငါခုမှကြည့်မိသူတို့ကားနံပါတ်တွေကြည့်လိုက် YGN နဲ့ရန်ကုန်ကဟာဟာအဲ့ဒါငါရန်ကုန်ရောက်နေတာခုကားနံပါတ်တွေကအစမ်းကြီးတွေ Okay ဟုတ်ပြီတနက်လေးနည်းနည်းဝေအောင်မယ် Let's go Hello မိတ်ဆွေကြီးမင်းမ Netherite ဓာတ်လေးကြံသေးလားဟမ်ဘာလဲပြောနေအားလုံးပဲ GTA 5 ဆော့လို့ချင်းဒီနေရာကိုလုံးဝမလာပါနဲ့ခင်ဗျာတကယ်အဆိုးဆုံးဒီနေရာကိုဘာလို့ရမလဲဆိုတော့ကျွန်တော်ပြပါမယ်။ရောင်ရေးမြန်တက်ဘယ်မှာလဲတက်တဲ့ခလုတ်အိုး no ငါဆိုင်ဝက်ဖြက်စီးရရောင်နေဆိုင်ဝက်ဖြက်စီးရရဲတွေမင်းတို့ရှောက်စီရမလို့ပြေးပြီပြေးပြီအိုးစူပါမားကတ်လေးရှိဟာစားကြရတော့အဆုံပဲကွာဟယ်လိုကိုရေးကျွန်တော်diamond picket လေးဝယ်လို့ရဟာရောင်မရောင်းနိုင်ဘူးကျင်းတယ်လာဟာရောင်ဒီဆိုင်ရှင်ရိုင်းလာ ਈ လာရိုင်းလာ ਈ လာအိုးဆိုင်ရှင်တော့သူမီးလောင်သွားကြံကျွန်တော်လည်းဘာမှမလုပ်ပါဘူးတော့သူမီးလောင်သွားဝါးထူးဆန်းလိုက်ရနော်အာနောက်နေ့ပါပဲလာဝယ်တော့မတတဆိုင်ရှင်ရဲလာနေရဲလာနေဟျောက်ရဖဲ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 ရဲလာနေပြီပြေးဟေးစတီးဗ်ပြေးဟေးအဲ့နောက်မှာဇွန်ဘီလိုက်နေโอเยมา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 ยะทาหน้าออกไล่มั้ยยะทาหน้าออกไล่มั้ยเอ้ยยะทาเยเยโอ้ซ่องโอ้งาดิมาเยไล่นี่โตจรปี้เนี่ยพี่จรปี้เนี่ยพี่เตร่อมั้ยยะทากูเด้วินวายโตยะทาไล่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 ซ่องมั้ยซ่องมั้ยยะทาบ่คงตัดจ้ะอ๋อเยสดาเบ้ดาเบ้โอเคကျွန်တော်ယထာပေါ်တော့ရောက်ပြီးတော့လွမြောက်လာပြီ။ဒါမဲ့ဒီယထာကဘယ်ကိုသွားမှလဲ။အာသွားမေးကြည့်တိုင်းအောင်မယ်။ယထာဆက်ကောင်း
ဟယ်လိုကိုကျွန်တော်ကဒီရထားပေါ်ခုမှရောက်လာဘယ်သွားမှလဲသိရင်တော့အေးကွာငါတို့ခုရွာသားကြီးသွားနေဒီနေ့ give away လေးရှိရပေါ့နော် give away လေးထဲမှာပါခြင်းတော့ကျွန်တော်တို့ comment ထဲမှာ PDCAT 3ပုံကိုအလွတ်ရေးပြီးတော့ရေးခဲလိုက်ပါကျွန်တော် give away ပေးပါမယ်ကျေးဇူးများတင်ပါတယ် bye bye